ဟုတ်ကဲ့ဆရာမင်္ဂလာပါမင်္ဂလာပါဟောအရေးဆုံးပြောချင်တာကဒီကျွန်တော်တို့ DVB တင်းဌာနရဲ့အခုလိုတွဲဆုံမင်းမြန်ခွင့်နောက်ပြီးဖြစ်ကြားပေးမဲ့အတွက်ကျွန်တော်အရင်ဆုံးကျေးဇူးတင်ကြောင်းအရင်ဆုံးပြောချင်ပါခင်ဗျဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီဆောက်လုပ်ရေးလုပ်ငန်းရှင်တယောက်အနေနဲ့ဒီမှာလဲဟိုကျွမ်းကျင်ကိုနယ်ပယ်မှာလဲကျွမ်းကျင်ခဲ့ရဲ့အများကြီးဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေရအခုလက်ရှိကျွန်တော်နိုင်ငံကလဲအစိုးရတက်ကြောင်းလာတဲ့အခြေအနေဖြစ်နေပြီပေါ့နော်အဲ့တော့ဖွံ့ဖြိုးတိုးတက်မှုတစ်စိတ်တစ်ပိုင်းလဲစီးပွားရေးကဏ္ဍမှာတွေ့မြင်နေရပါတယ်ဒါမဲ့ကျွန်တော်အခုလက်ရှိအားလုံးပြည်သူ့အားလုံးမျှော်လင့်နေရလိုအပ်နေတဲ့လိုအပ်ချက်တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီအင်ယာပိုင်ဆိုင်ခွင့်မှာတော်တော်ကြီးအလံဝေးလာတွေ့ရတယ်နေ့စဉ်နေ့စဉ်ကိုဟိုဒီအင်ယာဇင်းတုံးတွေမြင်မှမှုတွေတိုက်ခန်းဇင်းတုံးတွေအငှားအဆအဲ့လိုမြင်မှမှုအခြေအနေရအခုနောက်ပိုင်းမှာလဲဒီအစိုးရဘက်ကလည်းတမုန်းနဲ့အင်ယာဆိုပြီးတော့လည်းလုံနေတာရှိပါတယ်ဒါမဲ့အခုလက်ဒီအလံဝင်နေတော့ပါပဲအခြေအနေကြီးရအဲ့တော့ပြည်သူ့ရဲ့အင်အားပိုင်ဆိုင်ခွင့်အတွက်ကိုအဓိကဘာလို့အချက်နဲ့ဘလို့ဖော်ဆောင်ပေးတယ်လို့ထင်ပါလေခင်ဗျအဲ့တော့ပြည်သူတွေအနေနဲ့ကျွန်တော်တို့အင်အားလိုအပ်ချက်တွေရောအများအများရှိပါတယ်ကျွန်တော်တို့အခုအင်အားတွေတိစောက်ပြီးတဲ့အခါမှာဝယ်တဲ့လူတွေကနေစရာမလိုပဲနဲ့နေကျင်တဲ့လူတွေကမဝယ်နိုင်တဲ့အနေအထားကိုအများကြီးတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ရှိမှာဟိုနှစ်ပိုင်းကျွန်တော်တို့ခွဲခြားလို့ရမယ်လို့ကျွန်တော်တို့မြင်ပါတယ်နှစ်ပိုင်းကတော့နံပါတ်1ကဝယ်တဲ့လူတွေဝယ်နိုင်အောင်ကျွန်တော်တို့ကာလတစ်ခုနဲ့ပေါ့နော်ဟိုကျွန်တော်စိတ်ကူးကတော့ဟို9နှစ်10နှစ်ကျွန်တော်တို့ငွေပေးချေပြီးတော့ဟိုနေနိုင်မယ်ပေါ့နော်နောက်တစ်ခုကအခြေခံလူတန်းစားတွေအတွက်တကယ်လို့အပ်နေတဲ့ဟလာအင်အားတွေကိုများများပေါ်ဆောင်ရမယ်အခုတနေရာမှာအခန်း6000စောက်မယ်အခန်း1000စောက်မယ်တကယ်လူတာက3000လောက်လူတယ်1000လောက်စောက်မယ်ဆိုတဲ့ဟာကိုကျွန်တော်တို့က2နှစ်ကြာမယ်3နှစ်ကြာမယ်ဆိုတော့အဲ့ဒီစောက်တဲ့ဟာကိုဝိုင်းလူကြတာ ਨੇ ဘသူတွေလက်ထဲရောက်သွားလဲဆိုတော့ပတ်စံနဲ့ဝင်နိုင်တဲ့လူတွေလက်ထဲရောက်သွားတော့တကယ်လူတဲ့လူတွေမရခဲ့ဘူးဖြစ်နေတာအဲ့ကျွန်တော်တန်မှုနဲ့အင်ယာကိုမုရိတာ1နှစ်လုတ်ခဲ့တယ်ဒါတွေကိုကျွန်တော်တို့ကဟိုတန်မှုနဲ့ဆိုပေမဲ့အသင့်အတင့်ဝင်ငွေရှိတဲ့လူတွေပဲဝင်နိုင်တဲ့အနေအထားပဲရှိတာပေါ့လေအဲ့ဒါကတော့128သိန်းကိုတလ3သိန်းသွင်းဆိုတာဟုတ်ပဲဟာလား5သိန်းလောက်မဝင်တဲ့လူကမဝင်နိုင်တော့ဘူးလေအဲ့တော့5သိန်းအနည်းဆုံးရှိမှဝင်နိုင်တဲ့အနေအထားဖြစ်ခဲ့တယ်ဒါကလည်းကျွန်တော်တို့နေရာနဲ့မြေတွေကတူတန်မှုနဲ့ရှိခဲ့တဲ့အခါကျတော့ကျွန်တော်တို့ကတရားတွေပါတွေ့ရတာဟုတ်အဲ့တော့အိမ်ယာကိုပြဿနာကိုဖြေရှင်းတဲ့နေရာမှာတကယ်တမ်းကျွန်တော်တို့လက်လန်းလေးမိရမယ်သူတို့လည်းဟလာနေနိုင်ရမယ်အဲ့ဒါဈေးနည်းနည်းပဲပြီးချင်တဲ့လူကဥမာဆိုပါဆိုလေနိုင်ငံတော်ကနေပြီးတော့မြေယာတွေပံ့ပိုးမယ်ဟလာလှုပ်ပေးမယ်ဒါဒါမှလည်းကျူးကျော်ပြဿနာတွေကိုလည်းဖြေရှင်းလို့ရမှာဒီကျူးကျော်နဲ့အခြေခံလူတန်းစားတွေနေရာတခါတည်းဆက်ဆံနေတာပေါ့နော်အဲ့တော့ကျူးကျော်တွေရဲ့တန်မှုမမျှမတနဲ့ဟလာဝင်ဝင်နဲ့မမျှမတပြီးပြီးတော့ငှားနေရတဲ့လူတွေရဲ့ပြဿနာကိုဒီနေရာမှာဖြည့်ရှင်းဖို့လိုလာတယ်။အဲ့တော့ဘယ်လိုဖြည့်ရှင်းမှာလဲဆိုတော့ဒီအင်ယာတွေကိုဥမာအင်ယာ3000ဆောင်ဝင်။ဟုတ်လား။အဲ့ဒီ3000မှာအဲကျွန်တော်ပုံလဲဆွဲထားပါတယ်။ဒါကဘာလဲဆိုတော့လူတယောက်အခုကျွန်တော်တို့ကျူးကျော်တဲ့နေတဲ့လူပဲ။ဟုတ်လား။တဲထိုးနေတာတောင်မှ10ပေ10ပေလောက်ဟုတ်လား။10ပေပတ်လဲလောက်အခန်းလေးထဲမှာသူတို့ပြုတ်သိမ့်နေရတဲ့စာရင်ဟုတ်လား။10ပေပေ20တို့10ပေပေအစိတ်တို့အဲ့ဒီလို square feet 200-250လောက်ရှိတဲ့နေရာမှာဆိုရင်တို့အတွက်အများကြီးအဆင်ပြေသွားပြီပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဖန်တီးပေးနိုင်ရင်အခြေခံလူတန်းစားတွေအတွက်တသုံရှင်းသွားတာပေါ့နော်တသုံရှင်းသွားဆိုတာတို့အတွက်ပြေလည်အောင်တသုံရှင်းတာပေါ့ဒါတူးတဲ့နည်းနည်းလေးမြင့်တဲ့လူကြတော့တူးတဲ့ကျဲတဲ့ဟိုအိမ်ခန်းနှခန်းနဲ့ဟလာအဆောက်အဦတွေကိုအခုကျွန်တော်စီမံချက်ဆွဲထားပါတယ်30-40နဲ့ရောင်းပေးနိုင်မယ်30-40နဲ့ရောင်းတာကိုဟလာဟိုလုပ်ငန်းရှင်တွေကဝယ်ပြီးတော့ကိုယ်ဝန်ထမ်းတွေထားပြီးခုနကျူးကျော်ပြဿနာလဲရှင်းသွားတာတွေပါမယ်။နောက်ကိုယ်ဝန်ထမ်းအတွက်လဲကိုယ်စောင့်ရှောက်တာပါမယ်။ဝန်ထမ်းတည်မြဲရေးလဲရတာမဟုတ်ပါနော်။နောက်ပြီးတော့ဟိုဝယ်နိုင်တဲ့လူကိုကြတော့လေခုနသိန်း80နဲ့ရောင်းပြီးတော့အရစ်ကျကျွန်တော်တို့10နှစ်ပေးမယ်ဆိုရင်တစ်လကိုတစ်နှစ်ကိုမှ10သိန်းတစ်လကို8000ကျွဲသွင်းရမယ်ဆိုရင်သူ့အတွက်အဆင်ပြေတာပေါ့။အဲ့ဒါသွင်းနိုင်တဲ့အနေအထားတွေရှိလာတာပေါ့။အဲ့ဒီလိုမျိုးတွေကိုကျွန်တော်တို့ကဟိုပုဂ္ဂလိကကျွန်တော်တို့ဆောက်လုပ်ရေးသမားကြီးပဲဖြန်းလို့လို့မရဘူးမြေရှိမှဖြစ်တာလေမြေဒီအများစုကပါလေနိုင်ငံတော်လက်ထက်မှာရှိပါတယ်အဲမြေကျေကျေတွေကနိုင်ငံတော်လက်ထက်မှာရှိတယ်စီမံကိန်းဆောက်တယ်ဆိုတာဟိုနေရာမှာဧကတမလောက်ပေတရာပတ်လေလောက်ပေစိတ်ပေ50လောက်ကိုဘလို့မှစီမံချက်ဆောက်လို့မရအောင်အဲတကယ်ရှိတဲ့နေရာတွေကအနည်းဆုံး10ဧကလောက်ရှိမှာဧက20လောက်ရှိမှာ
ဟုတ်လားတကယ်တော့ရန်ကုန်မြို့မှာရှိတဲ့ကျွန်တော်တို့ဒီနေရာတွေကိုဝင်းအခြေခံလူသားစားတွေလည်းနေနိုင်မယ်နေနိုင်မယ်ဆိုတာကသူတို့အတွက်တွားရေးလာရေးပါအဆင်ပြေတယ်သူတို့ရဲ့လုပ်ငန်းတွေလည်းတိတ်မဝေးမှသာသူတို့ဟိုအဆင်ပြေမှာပေါ့လေဟိုဆွေဒီသာဟိုဘက်အစွန်မှာသွားလုပ်ပေးပြီးတော့ဥမာဆွေလင်မန်းလုံနေရာမြို့မှာလုပ်ပြီးမြို့ရဲဟိုလာရတဲ့လူတွေသူကလမ်းစီထောင်းတာနေတယ်သူ့ဘဝမှာအဆ
ဟုတ်ကဲ့ဗျာအခုနောက်ပြောလို့ကျွန်တော်တို့ဒီအချိန်ကလူရန်အခုတမိုးနဲ့အရာတွေပေါ်ဆောင်ပေးနေပြီမဲ့အချိန်ကလူရန်စားဆိုတဲ့ဒီတန်းတစ်ခုပေါ်မှာရှောင်းမလာပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီတမန်လူလက်တန်းစား ချင်းလေးလောက်တာလက်လမ်းမီလောက်မယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့ဒီချင်းလေးကိုကျွန်တော်ဘယ်လိုဖြည့်ရှင်းနိုင်ရနိုင်မလဲအခုအင်အားရဲ့တန်ဖိုးတွေအဲ့လိုဖြစ်နေတော့လေအခုလက်ရှိကျွန်တော်တို့တန်ဖိုးနေဆိုပေမဲ့ကျွန်တော်တန်ဖိုးနေအင်အားလေတရား20ချက်သိရှိတယ်အခုဒီတဲ့ပို့ဆိုတာကနေရာအလှမ်းလဲဝေးသေးတယ်တိတ်နေရာတွေတုံးတာတွေဖြစ်နေတော့ဒါတွေကဘလို့မှလက်လမ်းမမီတဲ့နေရာတွေပေါ့န
တံမိုးမြင့်သွားတာကတော့ထုံးစံပေါ့လေ quality တွေတိတ်နှိမ်ပြီးတော့ဟာလားတံမိုးနေတာကလည်းဒါလည်းထုံးစံပဲအဲ့ဒီထုံးစံနဲ့ကြော်ပြီးတော့မှတံမိုးနေအိမ်ရလို့သတ်မှတ်ခြင်းရင်300တန်ကိုကျွန်တော်တို့က390နဲ့ရောင်းနိုင်ရင်တံမိုးနေလို့ဖြစ်မှာပေါ့ဒါကသူတို့အတွက်စည်နာထားပြီးတော့လုပ်ပေးတာလေနော်အဲ့တော့ဟိုတချို့ကမေးတယ်အဲ့ဒါဆိုရင်မခံရင်ဘယ်နဲ့လုပ်မလဲဟာမခံရင်စောက်တဲ့လူကစောက်ကိုမစောက်ဘူးကျွန်တော်တို့ဆိုရင်တော့မစောက်ဘူးဘာဖြစ်လို့လဲဆိုတော့မခံလို့ပြဿနာတက်တာတံမိုးနေတဲ့လူမှာပြဿနာမတက်ဘူးကျွန်တော်တို့မှပြဿနာတက်မှာအဲ့တော့ကျွန်တော်တို့ကခိုင်လဲခိုင်ရမယ်တံမိုးလဲနေရမယ်အဲ့လိုတံမိုးနေဖို့အတွက်အိမ်ရဲ့ဒီဇိုင်းတွေလည်းလိုပါတယ်ပြီးတော့စောက်လုပ်တဲ့ကျွန်တော်တို့ဒီနေစနစ်တွေလည်းကောင်းဖို့လိုပါတယ်အဲ့တော့စောက်လုပ်ရေးလုပ်ငန်းရှင်ဘက်ကလည်းဘာကြိုးပမ်းရမလဲဆိုရင်ဒီစောက်လုပ်တဲ့နေစနစ်နဲ့တံမိုးတက်တာအောင်လုပ်မှာကိုယ်လဲဟာလားအရှုံးနေမယ်ဒါမှမဟုတ်အရှုံးနေရတာတော့မဟုတ်ဘူးပေါ့လေအမျက်နဲ့နဲ့နဲ့ရနိုင်မယ်ပေါ့မရှုံးဘူးပေါ့နောက်တစ်ခါအစိုးရဘက်ကလည်းအာဒီနေရာမှာတော့မြေမရှိဘူးပေးစရာမရှိဘူးလို့ဆိုထားတဲ့အစိုးရလက်ထက်မှာကင်ထားတဲ့မြေတွေအများအများရှိပါတယ်နော်အစိုးရဆိုတာနိုင်ငံတော်အဖွဲ့အစည်းအားလုံးကိုကျွန်တော်ဆိုလိုချင်တာပါအာဟိုကတော့ဟိုဌာနမြေမို့လို့ဒါကဒီဌာနမြေမို့လို့ဆိုထားတဲ့ဒါတွေအားလုံးကအစိုးရမြေတွေပဲများပါတယ်နော်နိုင်ငံတော်မှာပိုင်တဲ့နေရာတွေကိုသေချာချာစနစ်တကျနဲ့နေရာချပြီးတော့ဆောင်ရွက်မယ်ဆိုလို့ရှိရင်တော့ဒီအိမ်ယာတွေကိုလုပ်ပြလို့ရပါတယ်အဲ့တော့ခုနပြောတဲ့တံမိုးတွေမြင့်နေတယ်မြင့်နေရင်ကျွန်တော်ခုနပြောသလိုတံမိုးနှိမ့်လို့ရတာကလိုအပ်တဲ့ square feet နဲ့သူတို့စောက်ပေးမယ်ဆိုရင်ဥမာအိမ်မှာအခန်းတော်မပါဘူးပေါ့ hall type နဲ့ဟာလားအိမ်သာရေရွက်ကားလေးပါမယ်အဲ့ဒီအတွက်ကိုကျွန်တော်တို့က340နဲ့ရောင်းပေးမယ်ဆိုရင်ဒါဝယ်လို့ရတယ်အဲ့တော့အဲ340တဲ့အခြေခံလူတန်းစားကမဝယ်နိုင်ဘူးမဝယ်နိုင်ရင်ကျွန်တော်ပြောတာငှားနေမယ်အဲ့တော့နိုင်ငံတကာမှာလည်းငှားတဲ့ဥစ္စာရှိတယ်လေနော်သူတို့ဝယ်နိုင်တဲ့လူကိုရောင်းပေးမယ်မဝယ်နိုင်တဲ့လူကိုငှားပေးမယ်ဒါပေမဲ့ကျူးကျော်ပြဿနာမှာလည်းဘာရှိလဲဆိုရင်ကျူးကျော်တွေကဒီနေရာကိုရောင်းပေးလိုက်ရင်သူတို့ကဝယ်မယ်အမျက်နဲ့ပြန်ရောင်းစားမယ်ဘာလို့ဆိုတော့တန်ဖိုးကနေနေတာဟုတ်ဟာလားဟို200တန်ကိုကျွန်တော်တို့က100နဲ့ရောင်းပေးရင်သူက200နဲ့ပြန်ရောင်းစားသွားမှာနေရာနဲ့ပြန်ရောင်းစားပြီးရင်သူကတခါပြန်ကျူးကျော်မယ်ဆိုရင်တန်တရားလည်နေမှာပဲအဲ့တော့သူတို့ရောင်းတာပဲဖြစ်ဖြစ်ငှားတာပဲဖြစ်ဖြစ်နောက်ကျူးကျော်ပြဿနာစီနောက်ပိုင်းကိုလောက်အောင်လုပ်ပေးပြီးရင်နောက်မကျူးကျော်ရဘယ်နေရာမှာကျူးကျော်မှမရှိကျူးကျော်ရင်ဖယ်ပေးရမယ်ဟာလားချက်ချင်းတရားစွဲပြီးတော့နေ့နာကြီးပါတောင်းနိုင်တယ်ဆိုလို့ရှိရင်မကျူးကျော်တော့ဘူးအဲဒါပေမဲ့ပြည်သူပြည်သားတွေအတွက်နေစရာကိုအစိုးရဖန်တီးပေးဖို့မှာအစိုးရမှာတာဝန်ရှိတယ်အဲ့ဒါကိုစောက်လို့လုပ်ငန်းရှင်တွေကိုခေါ်ပြီးတော့ဟာလားဒါတွေကိုလုတ်ပေးပါဆိုရင်စောက်လွေလုပ်ငန်းရှင်လည်းဥမာဒီကနေ့လိုအခြေမျိုးဆိုရင်ဟာစောက်လွေလုပ်ငန်းရှင်တွေမှာလုပ်ငန်းတွေသိပ်မရှိဘူးအဲဘာလို့လဲဆိုတော့ဟိုလုပ်ငန်းတွေကအခုကရောင်းဝယ်တွေအရန်အေးနေတော့ဒါတွေမဖြစ်တော့အဲ့လိုအခြေမျိုးမှာကျွန်တော်တို့ကဖမ်းပြီးတော့သူတို့ကိုစောက်ခိုင်းလိုက်ရင်အခုစောက်မှာပါပဲစောက်လိုက်ရင်ဘာဖြစ်လဲလူတွေလည်းအလုပ်ရမယ်နေတဲ့လူလည်းအဆင်ပြေမယ်ဒါကြောင့်မို့လို့ဒီနေ့ပြဿနာကတံမိုးမြင့်နေတာတွေကိုတံမိုးနှိမ့်အောင်လုပ်တဲ့စနစ်ကကျွန်တော်တို့စောက်လို့ရလုပ်ငန်းရှင်တွေအနေနဲ့ကြိုးပမ်းရမယ်တပိုင်းပါတယ်နိုင်ငံတော်ကနေပြီးတော့ဒီအခြေခံလူတန်းစားနဲ့ကျူးကျော်တွေအတွက်ကိုမြေအလကားပေးပြီးတော့အိမ်တန်ဖိုးနဲ့စောက်ဥမာ1 square feet ကို1900လောက်နဲ့စောက်ရင်စောက်နိုင်တဲ့လူကြီးပဲအဲ1900လောက်နဲ့စောက်လိုက်လို့ရှိရင်ဥမာ square feet 200ဆိုမှ330ပဲကြာတယ်အဲ330ဆိုရင်ဝယ်တဲ့လူလည်းဝယ်နိုင်မယ်ငှားတဲ့လူလည်းငှားနိုင်မယ်
တာမျိုးတွေဖြစ်သွားတာပေါ့ဟိုမှာ2000နဲ့ငါမယ်3000နဲ့ငါမယ်သူတို့နေနိုင်ပြီပေါ့ဟုတ်ကဲ့အဲ့တော့ဒီအခုနောက်ပြောရဲအစီအစဉ်ရောတကယ်လက်တွေ့ကြပါမလားတကယ်ရောဖြစ်နိုင်ကြဘလောက်လောက်ရှိနိုင်မလဲဟုတ်ကျွန်တော်ကဟိုနေ့ကကျွန်တော်တို့ဝန်ထမ်းအင်အားစီမံချက်မှာကျွန်တော်လည်းတော့မဆိုင်မင်းပဲကျွန်တော်ဝင်သွားပြီးတော့အကြံပြုခဲ့ပါတယ်ကျွန်တော်ဒီမှာပုံလေးတွေရှိတယ်ကျွန်တော်ဒါလေးတွေချက်ချင်းကျွန်တော်တို့ plan ဆွဲပြီးတော့ကျွန်တော်တင်ပြလိုက်တယ်ကျွန်တော်ခုနပြောတဲ့သိန်း40နဲ့ကျွန်တော်ရောင်းပေးမယ် square feet 220ရှိတယ် circulation area နဲ့ဆိုရင် square feet 250ရှိတယ်အဲ့ဒီ250ကိုသိန်း40ဆိုတာသူ့မှာဟုတ်လားရေမီးမိန်လာအတွင်းမှာရှိတာရေလမ်းရေမြောင်းရေဒီလို infrastructure တွေပါအပါအဝင်အကုန်လုံး complete ပေါ့နော် source မှာပါတာတခုပဲ water source နဲ့ဟုတ်လား electrical source အဲဒါတွေကကျွန်တော်တို့ transformer ကြီးတွေပါလေလာထိုင်ခိုင်းရင်အဲ33တွေပါထိုင်ခိုင်းတော့ကျွန်တော်တို့ခက်တာပေါ့လေရိုး transformer အသေးလောက်ဆိုရင်တော့အဆင်ပြေတာပေါ့အဲအဲ့လိုမျိုးတွေအတွက်ကျွန်တော်တို့ကလုပ်ပေးနိုင်တယ်အဲ့လိုပြည့်ပြည့်စုံစုံလုပ်ပေးပြီးတော့မှကျွန်တော်တို့ကဒီအိမ်ကိုဟာလာစောက်ပေးနိုင်တယ်သိန်း40နဲ့တခန်းကိုစောက်ပေးနိုင်တယ်ဟာလာအဲ့လိုဆိုလို့ရှိရင်ကျွန်တော်ဒီ56လအတွင်းမှာပဲကျွန်တော်အခန်း6800ကျွန်တော်စောက်ပေးနိုင်ပါတယ်လို့ကျွန်တော် propose လုပ်လိုက်တယ်အဲ့တော့ကျွန်တော်တယောက်တည်းကဒီ6800စောက်ပေးနိုင်ရင်တခြားလူတွေနဲ့ဆိုရင်10ဦးလောက်စောက်ရင်ကို6000 7000လောက်ဖြစ်သွားမှာဟဲ့လားတခြားလူကတဝက်ပဲစောက်နိုင်ရင်ဦး20လောက်စောက်ကျွန်တော်တို့ဟို contract လုပ်နိုင်တဲ့လူတွေဟဲ့လားယာနဲ့ချီရှိတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကတပြိုင်နဲ့များများလုံးမှကျွန်တော်တို့နောက်စုနည်းနည်းလေးမစုမပို့လုပ်လို့ရှိရင်အဲလှစ်ပတ်ပြီးတော့ဝယ်ကျင်တဲ့လူတွေဒမန်းများပြီးတော့ကျွန်တော်တို့ဒီရုပ်စာလိုရပန်းနိုင်မရောက်နိုင်ဘူးအခုမော်တော်ကားလိုပေါ့မော်တော်ကားကိုအရင်တော့ပါမစ်နည်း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 ပေးတယ်ဝယ်ကျင်တဲ့လူဝယ်လို့ရပါတယ်သို့တော်လည်းဈေးတွေကအရင်မြင့်တယ်ဒီနေ့ကားတွေကိုလိုတဲ့လောက်ရတော့အခုပုံရောင်းလာတော့ဘန်းနဲ့ထည့်ရောင်းတော့မှဝယ်မဲ့လူသိမ့်မရှိတော့အဲ့တော့ကားဈေးကပြုတ်ကျသွားတာအဲ့လိုပဲတိုက်ခန်းဈေးတွေကိုကစားလို့မရအောင်တခါတည်းဥမာတသိန်းဆောင်မယ်ဆိုတဲ့နေရာကြီးကို project လုပ်လိုက်အဲ့ဒါဆိုရင်ဘယ်သူမှလာမဝယ်ရတော့အဲ့ခါကျရင်နေမဲ့လူတွေအတွက်အဆင်ပြေသွားအောင်အဲအဲ့လိုမျိုးဆိုရင်မဖြစ်နိုင်ဘူးဆိုတာဆိုတော့ဒါတွေကဖြစ်နိုင်တယ်ကျွန်တော်တို့ကလည်းလက်တွေ့ဆန်ဆန်ပဲကျွန်တော် project ဆွဲပြီးတော့တင်ပြတယ်